ကျွန်တော်တို့မြတ်တာရင်ဆိုင်မှယုံကြည်စိတ်ချချစ်ခင်စွာရေခဲတက်တာဝယ်ယူအားပေးကြသောချစ်မိတ်ဆွေအမျိုးများအားလုံးမင်္ဂလာပါရေခဲတက်တာကိုစတင်စမ်းသပ်အသုံးပြုတော့မယ်ဆိုရင် main တုပ်နဲ့ save ကခံသုံးပေးရပါမယ်ဒါလေးကတော့ main တုပ်ကလေးပါဒါလေးကတော့ save ကပါဒီ main တုပ်ကတော့အိမ်မီ220ဖို့ကို110ဖို့ပြောင်းပေးတဲ့ step down transformer လေးဖြစ်ပါတယ်ဒါလေးကတော့ save ကလေးပါမီယာများလွန်ခြင်းမီယာနဲလွန်ခြင်းတွေကြောင့်ရေခဲတက်တာထိခိုက်ပျက်စီးခြင်းမဖြစ်အောင်ကာကွယ်ပေးတဲ့ပစ္စည်းလေးဖြစ်ပါတယ်ကဲအခုမီးပလက်စထိုးပါတော့မယ်ရေခဲတက်တာပလက်ကျိုးကိုမိန်းတုံးမှာထိုးပါမယ်မိန်းတုံးကပလက်ကျိုးကိုsave ကမှာထိုးပါမယ် save ကပလက်ကျိုးကိုအိမ်ရဲ့နိုင်ရမှာထိုးပါမယ်အိမ်နိုင်ရပလက်ပေါက်မှာထိုးပါမယ်ထိုးပြီးရင် save ကကိုခလုတ်ဖွင့်ပါမယ် save ကခလုတ်ဖွင့်ခြင်းဒီဘက်ကအလဲကအစိမ်းရောင်လေးလင်းပါမယ်ဒီဘက်ကအောက်ဆုံးကအဝါရောင်လေးလင်းပါမယ်ဒါဆိုရင်ရေခဲတက်တာအလုံးမလုပ်သေးပါဘူးမီးမလင်းသေးပါဘူးသူက delay time 5 မိနစ်စောင့်ပေးတာပါရေခဲတက်တာမှာလည်း save ကမှာလည်းရေးထားပေးပါတယ် delay time 5 မိနစ်စောင့်ရပါမယ်5 မိနစ်ပြည့်သွားတဲ့အချိန်မှာဒီအဝါရောင်လေးကနေပြီးတော့ဒီအစိမ်းကိုပြောင်းလဲပါလိမ့်မယ်ဒီအစိမ်းကတော့ဆက်လင်းနေပါမယ်ဒီအလဲကအစိမ်းရယ်ဒီအလဲကအစိမ်းရယ်အဲ့အစိမ်းနှလုံးလင်းပြီဆိုမှရေခဲတက်တာအလုပ်လုပ်ပါမယ်အခုဒီအလုပ်မလုပ်သေးပါဘူးဒီပုံစံအတိုင်းဆိုရင်ရေခဲတက်တာအလုပ်မလုပ်သေးပါဘူးဒီအဝါကနေအစိမ်းကိုပြောင်းလင်းဖို့အတွက်အနည်းဆုံး5မိနစ်ကြာပါမယ် delay time 5 မိနစ်ဖြစ်လို့ပါအကယ်၍ကိုကအခုမှစထိုးတယ်ချက်ချင်းတန်းလဲခြင်းနဲ့ဆိုရင်ဒီဘက်မှာ quick start လို့ပါခေါ်တဲ့ခလုတ်ကလေးရှိပါတယ်အဲ့ဒီခလုတ်ကလေးကိုနှိပ်လိုက်ရင်ချက်ချင်းအစိမ်းပြောင်းလင်းသွားပါမယ်အဲ့ဒါဆိုရင်ရေခဲတက်တာလည်းအလုပ်လုပ်ပါမယ်အခုကျွန်တော်နှိပ်ပြပါမယ်ဒါဆိုရင်အစိမ်းနှလုံးလင်းသွားပြီဖြစ်တဲ့အတွက်ရေခဲတက်တာအလုပ်လုပ်နေပါပြီမီးလင်းနေပါပြီရေခဲတက်တာစရမ်းနေပါပြီနောက်တစ်ခေါက်ပြန်ကြည့်ရမယ်ဆိုရင်ရေခဲတက်တာပလက်ကျိုးကရေခဲတက်တာကမီးပလက်ကျိုးသည်မိန်းတုပ်ကိုသွားပါမယ်မိန်းတုပ်ကကျိုးသည် save ကကိုသွားပါမယ် save ကကျိုးသည်အိမ်ကမီးပလက်ပေါက်ကိုသွားပါမယ်အဲ့ဒါဆိုရင်ရေခဲတက်တာတက်ဆင်ပုံတက်ဆင်ပြီးအားလုံးပြီးဆုံးသွားပါပြီအဓိကသိရမှာဒီအစိမ်းနှလုံးလင်းနေမှာရေခဲတက်တာ operate ဖြစ်ပါမယ်အပေါ်အနီနှလုံးလင်းနေမီးအားများနေလို့ save ကဖြတ်ပေးထားတာပါအောက်အနီနဲ့အပေါ်အနီနဲ့လင်းနေမီးအားနည်းနေလို့ save ကဖြတ်ထားပေးတာပါအဲ့ဒီဟာတွေမှာဆိုရင်ရေခဲတက်တာအလုပ်မလုပ်ပါဘူးဒီအစိမ်းနှလုံးလင်းနေမှသာရေခဲတက်တာအလုပ်လုပ်ပါမယ်ရေခဲတက်တာအကယ်၍မီးအားနည်းနေလို့ under နဲ့ trick နဲ့ပြနေတယ်အဲ့လိုဆိုရင်ရေခဲတက်တာအလုပ်မလုပ်ပါဘူးအဲ့လိုအလုပ်မလုပ်လို့ဆိုပြီးတော့ save ကိုဖြုတ်ပြီးထားလိုက်ထိုးလို့မသင့်တော့ပါဘူးရေခဲတက်တာလောင်သွားနိုင်ပါတယ်ချစ်မိတ်ဆွေအမျိုးများအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းစိတ်ကျန်းမာခြင်းကိုယ်ကြီးကျန်းမာခြင်းတို့နဲ့အမြဲတမ်းပြည့်စုံကြပါ